ကျွန်မကမ္ဘောဇာ ATM ကတ်ကိုသုံးရတာအရင်အဆင်ပြေပါတယ်ရှင်။ကျွန်မဒီနေ့ ATM ဆက်ကိုလာတော့ကျွန်မရဲ့လစာကိုလာထုတ်တာပါရှင်။ကျွန်မကမ္ဘောဇာ ATM ကတ်ကိုသုံးတာအရင်အဆင်ပြေပါတယ်ရှင်။ဘာဖြစ်လို့လဲဆိုတော့24နာရီရွေးထုတ်လို့ရလို့ပါရှင်။မင်္ဂလာပါရှင်ကျမတို့ကမ်မောဇာ MPU ဓာတ်ပိတ်ကက်ဖြင့် ATM ဆက်ရှိရဲ့မြည်သည့်နေရာမှာမဆို24နာရီလွယ်ကူစွာငွေသားထုတ်ယူနိုင်ပါတယ်ရှင်ကျမတို့အကြောင်းမှာ ATM ဒီကမ်မောဇာဘဏ္ဍာနေပြီးတော့လစာရီလွယ်ပေးမယ်ဆိုတဲ့အကြံအစည်စာပြီးကျမစတင်ပါပါကျမရဲ့လုပ်ဖို့အကင်မဲ့တွေကလည်းဒီကက်နဲ့လစာထုတ်ရတာအဆင်ပြေလို့ပြောကြပါတယ်ရှင်ကျမတို့ကမ်မောဇာဘဏ် MPU debit card ကငွေစုစာအုပ်နီးတူအတိုးခံစား권ရနိုင်ပါပြီရှင် MPU ရဲကန်းချိတ်ဆွဲထားတဲ့မြေတိဆိုင်မှာမဆိုငွေသားကင်ဆောင်စရာမလိုဘဲနဲ့ငွေပေးချေလို့ရပါတယ်ရှင်ကမ်မောဇာ MPU debit card ကို e-commerce registration ပြုလုပ်ထားပြီးတော့ online ကနေပြီးတော့မှဖုန်းပေဖြည့်ခြင်းများ ticket bus ticket booking လုပ်ခြင်းများကိုဆောင်ရွက်နိုင်ပါတယ်ရှင်ဟုတ်ကဲ့အခုလို ATM ကားတွေကကျမတို့ကျောင်းတွေကိုလိုင်းလာပြီးတော့ထုတ်ပေးရတဲ့ကျမတို့ပို့ပြီးတော့ကျေးဇူးတင်ပါတယ်ရှင်ပို့ပြီးဆင်ပြေလို့ပါတဒါထက်တန်မြန်မာအာမန်ကမ်ဘောဇာပန်